ုရှိမူဝတာကတူပါထွဲလက်တာအော်တာအော်တာဖောတာတီတနောငကဖောကတူမနူးလေငကဖောကတူမနူးလေငကဖောကတူမနူးလေငကဖောတာတီဒီယာငကဖောတာတီဒီယာငကဖောတာတီဒီယာဖောကတူဘဲဘဲဖောကတူဘဲဘဲဖောကတူဘဲဘဲဖဲနုတူအာအာဖဲနုတူအာအာဖဲနုတူအာအာဖဲနုတာဆက်ကမူဒီဖဲနုတာဆက်ကမူဒီဖဲနုတာဆက်ကမူဒီ